သတင်းပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ Generation Set သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ထားဖို့နဲ့သတင်းများကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ကြည်စက်ဖွဲ့သားများမှာချစ်တော်သတင်းပရိသတ်ပြည်သူများအားအသိပေးမြတ်တာရက်ကန်အပ်ပါတယ်ခင်ဗျာအခုတခါတင်ဆက်ပေးမယ့်သတင်းများကတော့ရေတာရှည်မြို့နယ်တွင်စစ်တပ်နဲ့ PDF များတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်သား25ဦးသေဆုံးကြောင်းသတင်းနဲ့ခလာရ240တပ်မစစ်သားအများပြားကင်းဒီတိုက်ပွဲတွင်သေဆုံးအောင်ဒုက္ခိတတူပြက်ဘဝရောက်ရှိခြင်းတို့ကြောင့်ရှေ့တန်းမသွားလို့ကြားတော်တော်လဲစစ်ကောင်စီကတိုက်ပွဲတဲ့သို့ထပ်မံဆဲလို့ပြန်ပြီးမိသားစုဝင်များငိုရိုပူဆွေးပွက်လောရိုက်နေကြကြောင်းသတင်းနဲ့စစ်တပ်နောက်ဆုံးလက်ကျန်3မျိုးနဲ့အသက်ဆက်ရှင်နေရာကြောင်းကိုနေမျိုးစင်ရဲ့ဖော်ပြထားမှုနဲ့စစ်ကောင်စီရဲ့စီးပွားရေးနဲ့ကုသံရောင်းဝယ်ရေးဝန်ကြီးဌာနညွန်ကြားရေးမှူးချုပ်အပါအဝင်ညွန်ကြားရေးမှူး5ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးနေတာကြောင့်ပြည်သူများမှလောင်ပြောင်နေကြကြောင်းသတင်းများနဲ့တူဝေဖန်မှုများပေါ်ဤကောဗလာစီဘက်မှတုံ့ပြန်ကြောင်းစောင်းပိုင်းရှင်ဆေးအားလာဆိုးဝေရဲ့ရေးသားပေါ်ပြထားမှုကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းနေပြင်ပဲခူးတိုင်းရေးသားရှေမြို့နယ်တွင်အကြမ်းမဲ့စစ်တပ်နဲ့ PDF တပ်ဖွဲ့များတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ဘက်မှစစ်သား25ဦးသေဆုံးကြောင်းအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်စက်တင်ဘာလ9ရက်နေ့မနက်9နာရီမှညနေ5နာရီထိရေးသားရှေမြို့နယ်ရွှေတောင်ရွာဟောင်းကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်နဲ့PDF တပ်ဖွဲ့များတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါတယ်တိုက်ပွဲတွင်နေပြည်တော်ရိုးမှ PDF စစ်ကြောင်းကအကြမ်းဖက်စစ်တပ်ရဲ့စစ်ကြောင်းမှုနဲ့60မမပစ်ကိုတို့အားစနိုက်ပါဖြင့်ပစ်ခတ်နိုင်ခဲ့ပြီးတော့ထိတွေ့တိုက်ပွဲဆက်လက်ဖြစ်ပွားပြီးတိုက်ပွဲတွင်စုစုပေါင်းစစ်သား25ဦးသေဆုံးအောင်စစ်တပ်ကလေယာဉ်နှစ်စီးနဲ့လာရောက်ပုံကျဲချနေကြောင်းသိရပါတယ်အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF နေပြည်တော် PDF ရိုးမှစစ်ကြောင်းတောင်ကိုခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်း3501 3502ပဝနီစစ်ကြောင်းတန်တောင် PDF တပ်ဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းဟာရှမ်းပြည်နယ်နန်းစံမြို့အခြေစိုက်ခမရ240တပ်မစစ်သားနဲ့အရာရှိများကင်းဒီပြည်နယ်တွင်းတိုက်ပွဲများတွင်တေဆုံးခြင်းနဲ့ကြီထိမှန်တန်းရာရရှိသဖြင့်အတူပြတ်ဒုက္ခိတဘဝရောက်ရှိနေခြင်းတို့ကြောင့်ရှေ့တန်းမထွက်လို့ကြားတော်လဲစစ်ကောင်စီကကင်းဒီတိုက်ပွဲဧရိယာသို့ထပ်မံဆေလွတ်နေတာကြောင့်တပ်သားများနဲ့မိသားစုဝင်များစိတ်ဆင်းရဲနေကြကြောင်းတက်တွင်းသတင်းရှင်းမြစ်ကပြောဆိုပါရယ်လွန်ခဲ့တဲ့လများတွင်ခမရ240မှာတက်သားများနဲ့အရာရှိများကိုကင်းဒီပြည်နယ်ရှေ့တန်းစစ်မျက်နှာသို့ဆေလွတ်ခဲ့ကြောင်းထို့သောဆေလွတ်ခဲ့ရာတွင်တက်သားများပြားတင်ဆုံးပြီးဒုက္ခိတဘဝရောက်ရှိသူများလည်းအများအပြားရှိကြောင်းတိုက်ပွဲကြောင့်ဒဏ်ရာရရှိသူများဈေးကူသား၍မပြီးဆုံးသေးခင်ပါပင်ရှေ့တန်းသွားရန်ထပ်မံဆေလွတ်လာခြင်းဖြစ်ကြောင်းသိရပါရယ်နန်းစံခမရ240မှာကြာတာက30ကျော်တယ်ဒဏ်ရာရတာကလည်း50လောက်ရှိတယ်အခုဒုက္ခိတတို့ပြတ်တေတော့အောင်မန်းဂရင်900ဆေးရုံမှာကုသလို့မပြီးသေးဘူးအဲ့ဒါကိုထပ်ပြီးရှေတန်းကိုထက်လို့တယ်ရှိတဲ့လူတွေကိုလည်းရှေတန်းထက်ထွက်ခိုင်းတော့ဒီတော့တက်ထဲမှာပွက်လောရိုက်ကုန်နေတယ်လို့တန်းနဲ့နီးစက်တဲ့သတင်းရှင်းမြစ်ကရှင်းပြပါတယ်ရှေတန်းထွက်ရမယ့်စစ်သားများနဲ့မိသားစုဝင်များကလည်းစိုးရိမ်ထိတ်လန့်ကြောက်ရွံ့နေကြပြီးရှေတန်းတွင်တေးမယ်ဆိုတဲ့စိတ်ဖြစ်နေကြကြောင်းနည်းမြေမကျွမ်းကျင်သောဒေတာဖြစ်၍ရှေတန်းတွင်အရှုံးသာလျင်ရင်ဆိုင်ရမယ်လို့မိသားစုဝင်များကခံစားနေကြရကတချို့မှလည်းထွက်ပြေးတင်းရှောင်လိုကြကြောင်းသိရပါတယ်။နောက်တန်းကျန်တဲ့ဒဏ်ရာရဒုက္ခိတတွေအတွက်မိသားစုဝင်တွေကအောင်မန်းစေုံမှာလုံနာဆောင်သွားနေရတယ်။ကောင်းတဲ့လူတွေကြတော့လေရှေ့တန်းထွက်ရရင်ပြန်လမ်းမရှိတော့ဘူးဆိုပြီးမိသားစုဝင်တွေငိုကြယိုကြဖြစ်နေကြတယ်။တက်ကပြေးကျင်ကြပြီမေ။မိသားစုလိုက်ကြီးပြေးဖို့ကလည်းမလွယ်တော့မိသားစုကိုငယ်ပြီးပြေးမရကြပြန်ဘူးလို့တက်တွင်းသတင်းရှင်းမြစ်ကပြောဆိုပါတယ်။ကင်းဒီပြည်နယ်တွင်စစ်ကောင်စီတက်ကအင်အားလုံးရင်တိုးချက်ပြီးဆုံးရှုံးသွားတဲ့တပ်စခန်းများပြန်လည်ရရှိရေးနေမြေစိုးမိုးရေးအတွက်ကြိုးပမ်းနေပေမဲ့တေဆုံးသူအများအပြားနဲ့ရှေ့တန်းမှာရှုံးနေရင်ဆိုင်နေရာကြောင်းသိရပါတယ်။အဲ့နောက်စစ်တပ်နောက်ဆုံးလက်ကျန်3မျိုးနဲ့အသက်ဆက်ရှင်နေရာကြောင်းကိုနေမျိုးစင်မှာခုလိုဖော်ပြထားပါတယ်။ဖက်စစ်တပ်ကနေပြေးလာတဲ့ပူပူနွေ့နွေ့စစ်ပြေးတို့နဲ့စကားတွေပြောကြတယ်။သူတို့ဖက်စစ်တပ်ကြီးပြတ်နေပြီတဲ့။စိတ်ကြွစေအမြောက်စိန်မြောင်းလက်နက်ကြီးပြကူစစ်လေရင်ပြကူဒီ3မျိုးမရှိတော့ရင်မင်းအောင်လိုင်ရဲ့ခြေလျင်တက်တွေအကုန်လက်နက်ချကြလိမ့်မယ်စိတ်ကြွစေတကိုလက်နက်ကြီးနဲ့လေရင်ပစ်ကိုတွေကြောင့်တော့နည်းမြေတချို့ဆက်လက်စိုးမိုးထားနိုင်တာပါတယ်ဒါပေမဲ့တအီအီသေးတဖြုတ်ဖြုတ်ပြေးနေကြတာကြောင့်ဘုံမူဘုံဤအရာရှိကအဆတက်ကြတက်သားအားလုံးဒီပါလေရင်လက်တလို့တက်ကနေထွက်ပြေးနိုင်ဖို့ပြင်ဆင်ထားကြတော့အများကြီးရှိနေပြီအခုရပိုင်းဖက်စစ်တက်ကပြေးသူတေသူတက်လူလူဆိုပဲမင်းအောင်လိုင်နဲ့ဓမြတအုပ်စုကိုကျိုးစင်မြန်မြန်ပို့နိုင်ဖို့အချိန်နီးကပ်လာပါပြီဆိုပြီးဖော်ပြထားတာပဲဖြစ်ပါတယ်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအားကုံစင်းနှောင်းကိုထိန်းညိရန်ဟုဆိုကစစ်ကောင်စီ၏စီးပွားရေးနှင့်ကုသံရောင်းဝယ်ရေးဝန်ကြီးဌာနမှညွှန်ကြားရေးမှူးချုပ်အပါအဝင်
ညွန်ကြိုင်မှု၅ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးစစ်ဆေးနေကြောင်းသိရပါတယ်။ထို့ပြင်စီးပွားရေးလုပ်ငန်းရှင်များဖြစ်တဲ့ပြောင်းစားသုံးစီစံနှင့်73စီလုပ်ငန်းရှင်များနဲ့ဗန်တချို့မှတာဝန်ရှိသူများကိုလည်းစစ်ကောင်စီတပ်ကဖမ်းဆီးစစ်ဆေးနေကြောင်းတပ်တွင်းသတင်းရှင်းမြစ်များထံမှသိရပါတယ်။ဗန်ကားလူတွေနဲ့လုပ်ငန်းရှင်တွေကိုဖမ်းတာကတော့နည်းနည်းကြပြီ။အခုစီးပွားကူးတန်းကညွန်ကျုံးနဲ့၅ဦးကိုတော့ဗိုလ်မှူးချုပ်ကိုဖမ်းပြီးမှဖမ်းတာ။ဒီတစ်ပတ်ထဲမှာပဲကုန်စီတိုင်းတွေကိုလည်းဖမ်းတာတွေရှိတယ်လို့တက်တွင်းသတင်းရှင်းမြစ်က ARD တိုင်းကိုပြောပါတယ်။စစ်ကောင်စီဟာကုန်သွယ်မှုနဲ့ကုန်စီစီးဆင်းမှုမှန်ကန်မြန်ဆန်ရေးဗဟိုကော်မတီတွင်းရင်မှုနိုင်ငံသားသုံးွေကြီးကြပ်ရေးမှုအတွင်းရင်မှုဗိုလ်မှူးချုပ်ရန်အောင်စိုးကိုဖမ်းဆီးထိန်းသိမ်းခဲ့ပြီးတဲ့နောက်မှာတော့ထို့သောဖမ်းဆီးမှုများဇက်တိုက်လှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။စစ်ကောင်စီကစီးပွားရေးလုပ်ငန်းရှင်များစီးကုန်တဲ့နဲ့ပိုးကုန်သွင်းကုန်လုပ်ငန်းရှင်များအဓိကထားဖမ်းဆီးစစ်ဆေးနေခြင်းဖြစ်ကြောင်းသိရပါတယ်။တင်ကြီးသေးမှာရှိတဲ့ကုန်ဆိုင်ကြီးတွေကအယောက်40ကျော်ကိုဖမ်းသွားတယ်။စေးဆိုင်ကြီးတွေ၊စီဆိုင်ကြီးတွေ၊စံဆိုင်ကြီးတွေကလူတွေကိုပဲဖမ်းသွားတာ။ပြီးတော့တယောက်ကိုတိန်းနေရနဲ့ပြန်ရွေးရမယ်လို့ပြောတယ်လို့လုပ်ငန်းရှင်များနဲ့နှိစက်သူတို့ရဲ့ပြောပြချက်အရသိရပါတယ်။လက်ရှိတွင်အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကအမေရိကန်ဒေါ်လာရောင်းချမှုများနဲ့ပတ်သက်ပြီးဗန်တချို့နဲ့စစ်ဘက်ဆိုင်ရာရရှိများကိုဖမ်းဆီးစစ်ဆေးနေခြင်းဖြစ်ပြီးလုပ်ငန်းရှင်အများစုကိုပါထပ်မံဖမ်းဆီး၍စစ်ဆေးနေခြင်းဖြစ်ကြောင်းသိရပါတယ်။အဲနောက်ဝေဖန်မှုများပေါ် eGovernor စီဘက်မှတုံ့ပြန်ကြောင်းစောင်းပါရှင်ဆရာလာစိုးဝေမှအခုလိုရေးသားဖော်ပြထားပါတယ်။မိမိတို့ဤတော်လန်ရေးကြည့်သည်ပန်းနိုင်တို့လမ်းမြင်နေရပြီဖြစ်တည်နေမြောက်ပြင်းထန်တဲ့ပြင်းထန်လာတော့မှဖြစ်ပါတယ်။ရင်းနေသူရန်သူနဲ့ဆက်ဆက်လို့သောရွှေပြည်အေးဝါတွေများရန်သူပေးမဲ့မတရားရေးစားခွင့်ရေးများနဲ့တင်းတိမ်ကြမြီအချောင်းသမားဝါတွေများငါတိငါတက်နေရယူလိုသူများအရှိုးရှိုးထွက်ပေါ်လာကြမြီမှလည်းဓမ္မရာပင်ဖြစ်ပါတယ်။ထို့တဲ့တွင်စေရင်ကောင်းဖြင့်ဝေဖန်သူများလည်းမရှိမဟုတ်ရှိပါれ။တိုးတော်လည်းထို့သို့ဝေဖန်မှုများလက်ရှိတော်လန်ရေးကိုမိသောမြောက်အကျိုးမပြုတ်တဲ့စိတ်တက်ကြစရာများရောပြွန်ပါလာခဲ့ပါれ။ထို့ချက်များကိုနိုင်ငံတွင်ပညာပေးရေးဘက်ဆိုင်ရာမှ၅နှစ်ခန့်လုံခြုံသွားသူလက်ရှိပရက်အရက်ဖက်ဖွဲ့စည်းဌာနတွင်အထက်တန်းကြံပေးဖြင့်လုံခြုံသွားတဲ့ Chess နိုင်ငံသား eGovernor စီဘက်က ARD သတင်းစာမျက်နှာမှတစ်ဆင့်တစ်ချက်ချင်းယခုလိုတုံ့ပြန်သွားခဲ့ပါれ။လူတို့ကိုစီယုံတိမ်သွင်းနိုင်စွမ်းရှိသောကောင်းဆောင်မှုရှိမရှိထိုးထိုးသောကောင်းဆောင်မျိုးရှိခဲ့ရင်အကျိုးရှိမည်မှမှန်တော်လဲလက်ရှိတော်လန်ရေးပုံစံကတဦးတယောက်တည်းရဲ့ဥဆောင်မှုအောက်မှာဖွဲ့စည်းပေါ်ထွက်လာခြင်းမဟုတ်အလုပ်လဲဖြစ်မည်မဟုတ်ပါလက်ရှိစုပေါင်းကောင်းဆောင်မှုပုံစံကအပြည့်အနာစာတချို့ရှိသေးတော်လဲအားလုံးတစိမ့်တဝမ်းနဲ့အစဉ်ပြေအောင်လှုပ်ဆောင်သွားဖို့သာရှိပါတယ်ဒီမိုကရေစီဟာအာဏာရှင်ကဲ့သို့ထပ်မကျလာတဲ့အမိန်မျိုးအားအကောင့်ထည့်ဖော်ရခြင်းမျိုးမဟုတ်ပဲအများစုရဲ့သဘောတူညီချက်နဲ့လောက်ဆောင်ရခြင်းမျိုးဖြစ်၍နှေးကွေးပြီးရှုပ်ထွေးမှုများရှိတတ်စမြဲပင်ဖြစ်ပါ रे သို့တော်လည်းလူလူအားကိုစုယုံတည်ဆောက်ရေးမှာဒီမိုကရေစီကအာဏာရှင်စနစ်ထက်များစွာထိရောက်မှုရှိပါ रे လက်ရှိစစ်ကောင်းဆောင်ပိုင်းရဲ့အရေးအသွေးညံပြင်းနေမှုနိုင်ငံရဲ့အုပ်ချုပ်ရေးရန်နေအားတည်တည်မှာစစ်ဘုတ်စစ်သားများကဝင်ရောက်ကိုလိုနီပြုအုပ်ချုပ်နေမှုများ၎င်းတို့အတွက်ပျက်စီးရာပျက်စီးကြောင်းလမ်းကိုလျှောက်လှမ်းနေကြခြင်းသာဖြစ်ပါ रे ထို့သောသောပုဂ္ဂိုလ်များ၏အရေးအသွေးအားလွတ်တော်စည်းဝေးများတွင်ထိုင်ထားလုပ်ပြီးပေါက်ပန်း40များပြောဆိုနေခြင်းကအထင်ရှားတတ်သိခံနေပါ रे ဗန္ဒာရေးပိုင်းတွင်အခက်ခဲများရှိလာနေမှုဤဒီကတော်လန်ရေးအတွက်ကြီးမားတဲ့စိန်ခေါ်မှုဖြစ်နေပါ रे ၎င်းဟာတော်လန်ရေးအတွက်သာမဟုတ်ပြည်သူတရေလုံးတွေလည်းလွန်စွာကြက်တဲသောအနေအထားနဲ့ရုန်းကန်နေကြရပါ रे ဆက်ရနာသိမ့်ဖွဲ့တော်လည်းနိုင်ငံသားငွေများကုန်ခန်းလာနေ၍ပို၍ပင်စိုးရွားတဲ့အခြေအနေများနဲ့ရင်းဆိုင်နေရပြီလည်းဖြစ်ပါ रे ၎င်းတို့ဘုကြီးမားသောဆက်ရန်များကြီးကိုစီဖြည့်ဖို့နဲ့၎င်းတို့အားထောက်ခံနေသူများတို့စားပေါက်ချောင်ရန်ဖန်တီးပေးထားရတဲ့အချင်းပြတ်စနစ်ကြီးဖြင့်သာအုပ်ချုပ်နေကြရပါတယ်။ထို့အတွက်တော်လန်ရေးအင်အားစုများသာငွေကြေးမတောင့်တင်းမှုနဲ့ရင်းဆိုင်နေကြရတာမဟုတ်ပါ။စစ်ကောင်စီကလည်းရင်းဆိုင်နေရပါတယ်။ကြွားချတာက၎င်းတို့တို့ထိုးထိုးသောအနေထားဖြင့်ဆက်လက်ရပ်တည်သွားရန်အချိန်များများဆဆမကြံတော့ခြင်းပဲဖြစ်ပါတယ်။တွန်းလန့်စေအောင်မြင်ရေးဟာမိသူကထိုးထိုးအကြက်တဲကြီးအားပို၍တောင်းခံနိုင်စွမ်းရှိမည်ပေါ်မူတည်၍လာပါတယ်။နိုင်ငံတော်ဝန်တော်လန်ရေးကြီးဆင်နွှဲနေစမှာအေးအေးတတနေခဲ့ရတဲ့ပြည်သူများဆို၍ကမ္ဘာသမိုင်းတစ်လျှောက်မရှိခဲ့ဘူးမြန်မာပြည်သူများဖို့က၎င်းတို့လက်အောက်တွင်ထိုးထိုးသောဒုက္ခများနဲ့တစ်ချိန်လုံးနှပန်းလုံးလာခဲ့ရပြီဖြစ်တာကြောင့်တကောင်ထက်ညံ့မနဲ့တော့ထိုးထိုးအနေထားမျိုးနဲ့တစ်ခါမှမကြုံတွေ့ခဲ့ရတဲ့စစ်တပ်သားမြေများကြာကြာတောင်းခံထားနိုင်ပါလေတော်လန်ရေးကြီးကြောင့်၎င်းတို့ဝင်ငွေရရာရာချောင်းတွေလည်းတစနဲ့တစလုံးပါပါလာနေပြီဖြစ်ပါတယ်ဘာမှအအမေရိကန်လွှတ်တော်မှပြဋ္ဌာန်းပေးလိုက်သောထိုအပ်ဥပဒေဟာတော်လန်ရေးအားကြီးမားစွာအထောက်အကူပြုလိုက်မယ်လို့မျှော်လင့်၍မရဆိုတဲ့အချက်ကအမှန်ပဲဖြစ်ပါတယ်။လက်ရှိမှာထိုဥပဒေဟာ
တော်လန်ရေးအတွက်စိတ်အားတက်ကြွစရာသာဖြစ်ခဲ့ရပါတယ်။ပြင်ပအကူအညီများရရှိပါကတော်လန်ရေးဟာယခုထက်ပို၍အောင်မြင်မှုများရနိုင်စရာရှိပေမယ်။မြန်မာပြည်သူတို့ရဲ့လက်ရှိမျိုးသားရေးတစ္ဆေပေါက်စစ်တပ်တွန်းလန့်ချေမုံရေးကပြည်ပအကူအညီမရလဲပြည်ရင်းပြည်ပရှိမြန်မာပြည်သူတရက်လုံးရဲ့တခဲနဲ့လိုက်လိုက်လဲလဲထောက်ခံမှုကြီးနဲ့တဖြည်းဖြည်းအင်အားကြီးထွားလာနေသည်မှာမျက်မြင်ပင်ဖြစ်ပါတယ်။ထို့အတွက်လက်ရှိလမ်းကြောင်းကိုသာစနစ်တကျတိဆောက်သွားဖို့ကိုသာရေးကြည့်ပြီးတော့ပြည်ပအကူအညီမရဟု၍လက်မှိုင်ချငိုကြွေးနေစရာပင်မလိုအောင်ဖြစ်လာခဲ့ရပါတယ်။သို့သောပြည်ပအကူအညီများရနိုင်သူရဲ့ရဖို့ကဆက်၍ကြိုးပမ်းသွားရမည်သာဖြစ်ပါတယ်။အခုချိန်ထိ၎င်းတို့အကူအညီများမရသေးတော့လေတော်လန်ရေးဟာကြာဆုံးသွားခြင်းမရှိအောင်မြင်မှုများဇက်တိုက်ဆိုးသလိုရရှိနေပြီဖြစ်ပါတယ်အချိန်အဟုန်ကြာဆင်းလာနေသည်ဆိုတဲ့လက္ခဏာတစ်စုံတရာပဲမတွေ့ခဲ့ရကြာဆင်းနေသည့်လက္ခဏာများကအကျန်းဖက်စစ်တပ်မှသာတွေ့မြင်နေရသည်မဟုတ်ပါလို့မတည်ငြိမ်မှုများနဲ့လူမှုရင်ဆိုင်ရမယ့်အချက်တွေများထို့စကားများဟာမြန်မာနှင့်ဆက်ဆက်သောတန်တမာများမြမအရေးလေးလာတုံးတက်နေကြသူများကြောင့်အများဆုံးပေါ်ထွက်တဲ့စကားများပင်ဖြစ်ပါတယ်ထိုပြဿနာများကိုရှုမြင်ရမှာဘယ်နှဖက်ဆိုရမရှိအဓိကအကြောင်းရာစစ်ကောင်စီအာဏာသိမ်းဖွဲ့ကသာစတင်ဖန်တီးလာခဲ့ခြင်းဆိုသည်ကိုပြက်ပြက်သားသားရှုမြင်ဖို့လိုပါတယ်လက်ရှိပြည်သူများအားတော်လန်ရေးကိုစိတ်ကုံသွားစေရန်စစ်ရေးပြူဟာတရက်ဖြစ်ကြက်တဲတဲ့ကြက်တဲအောင်ဖန်တီးနေခြင်းဖြစ်ပါတယ်ထို့ချာအခြေခံကြကြနဲ့မြင်အောင်ကြည့်တတ်ရမှာဖြစ်ပါတယ်ထို့နေတာစစ်တပ်ဘက်ကအားတာလာနေခြင်းမင်းအောင်လိုင်အာဏာတွင်ဆက်၍တည်မြဲနေခြင်းရှိနေသည်မီးတို့မြပြောင်းလဲတိုးတက်လာမှာမဟုတ်တဲ့ပြင်ပို၍ပင်ဆိုးလာမှာဖြစ်ပါတယ်။၎င်းတို့တို့အောင်ပွဲရပြီးအာနာတီမဲရေးတာအဓိကဖြစ်ပါတယ်။တော်လန်ရေးအင်အားစုများဒုက္ခဒုက္ခရောက်နေတဲ့လူတို့အားတတ်နိုင်သမျှထောက်ပံ့ပေးနေပါတယ်။ထို့အတွက်လည်းနိုင်ငံတကာလူရှင်များအနေဖြင့်တော်လန်ရေးအင်အားစုများကိုသာထောက်ပံ့တင်ပါတယ်။စစ်တပ်ဘက်ကတော့ထိုအကူအညီများကိုလက်နက်တပွဲတုံးချပြီး၎င်းတို့အားထောက်ခံနေသူများတို့သာပေးပို့ကြမှာဖြစ်ပါတယ်။ရှေ့မတိုးနောက်မဆုတ်ဖြစ်နေမှုတို့တို့ပြောဆိုလာနေမှုများလုံးဝမှားယွင်းသောတုံးတက်ချက်မှုမျိုးသာဖြစ်သည်ကိုသိရှိရမှာဖြစ်ပါသည်။တို့တို့ဖြစ်လာနေ၍လူမှုဖို့ပို၍ဆင်းရဲဒုက္ခရောက်လာမည်။တို့တို့လူသားချင်းစာနာထောက်ထားသည့်အကူအညီများပေးနိုင်ရန်အပြစ်ခတ်ရက်စဲဖို့ပင်ပြောလာကြမှာဖြစ်ပါသည်။စစ်တပ်ကတော့တို့တို့ပြောမျိုးကိုကြိတ်၍သဘောကျနေမိတာဖြစ်ပါသည်။၎င်းတို့ဘက်ကတော့အားပြော့သွားပြီထင်မှဆိုလို့စာပြီးကမ်းလမ်းမှာတော့မဟုတ်ပါ။အပြစ်ခတ်ရက်စဲလိုက်မည်ဆိုပါကစစ်တပ်ဟာတော်လန်ရေးအင်အားစုများကြောင့်သွေးခွဲအောင်အနုနီးနဲ့ကြံစီကြတော့မှသာဖြစ်ပါတယ်။လက်ရှိထိုးနေတာတွင်မိသောမြထိုးတို့အဖြစ်ခံ၍မရ။စစ်တပ်ဟာပြည်သူတို့၏ခုခံတွန်းလှန်စေအောင်မိသောမြနှိမ်နှင်းနိုင်စွာမရှိတော့တော့လေ။လူတို့ကိုရက်ဆက်ကြမ်းကြုတ်တဲ့နှီးမျိုးစုံနဲ့ဆက်၍ဒုက္ခပေးနေမှသာဖြစ်ပါတယ်။၎င်းတို့ရဲ့ထိုးတို့သောလောက်ရက်များကြောင့်တိုင်းပြည်ဟာဖက်ဖက်မှချွတ်ချုံကျလာနေတဲ့ Face State ဖြစ်သောဦးတည်သွားတော့မှဖြစ်ပါတယ်။တိုင်းပြည်ဟာထိုးတို့အနေထားဦးတည်လာနေသည်အောင်ရှက်ရကောင်းမှန်းမသိပဲစစ်ကောင်စီရဲ့ကုံသွေးအေးဝင်ကြီးချာလီတန်းဆိုတဲ့သူကရုရှားမှ SU-30 တိုက်လေရင်နှစီပထမအထုပ်ဖြစ်ရောက်ရှိလာပြီလို့ပင်မနေ့ကထုတ်ဖော်ကြွားဝါလာခဲ့ပါတယ်အားလုံးကိုခြုံကြည့်မယ်ဆိုပါကမြမပြည်အတွက်အမှန်တကယ်စိုးရိမ်မကင်ဖြစ်နေသည်ဆိုကတော်လိုင်းအင်အားစုများအားအဖက်ဖက်မှပံ့ပိုးပေးခြင်းတည်တော့ထို့သောစိုးရွားသောအခြေအနေများမှာရှောင်လွဲနိုင်မည်ဖြစ်ပါတယ်ပြည်သူတို့၏ခုခံတွန်းလှန်စေမောက်ချအောင်ရမည်ဆိုပြီးရေးသားဖော်ပြထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးထိနားထောင်ပေးတဲ့သတင်းပရိသတ်များအားကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လိုင်းရဲ့ဘတ်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ